ကျွန်တော်တို့ငယ်တော့ကြိုက်ခဲ့တဲ့ Riot ပဲချွေးထွက်များခြင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြေတင်းပေးဖို့အကောင်းဆုံး Riot မင်္ဂလာပါရှင် 7Minute TV ရဲ့ Facebook တခွင့်ကဏ္ဍကနေကြိုဆိုပါရစေ။အော်တိုဘာလ22ရက်နေ့မနေ့ကလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာရေးပန်းစားခဲ့တဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ Facebook ပေါ်မှာပြန့်နှံ့နေတဲ့တပ်ပုံတွေနဲ့ပတ်သက်ပြီးစာမျက်နှာတစ်ခုကနေဖြည့်ရှင်းထားတဲ့မျက်ကြည်တရားရဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာမှာဆိုရင်မနေ့ကစပြီး Facebook ပေါ်မှာကျွန်မပုံစုပြီးအဝတ်အစားကင်းမဲ့စာနဲ့ပုံတွေပြန့်နှံ့လာတာတွေ့ရပါတယ်။ကျွန်မအဲဒီလောက်အရှက်မကင်းမဲ့ပါဘူးရှင်။ယုံတဲ့သူတွေကလည်းယုံကြတယ်။ဒီလောက်နီးပညာတွေတိုးတက်နေတဲ့ခေတ်ကြီးထဲမှာကြပိုးကိုလိပ်ပြအောင်လုပ်နေကြတာပဲရှင်။တင်းတဲ့သူတွေကသူတို့မှာနှမနဲ့အမေမရှိကြဘူးလားရှင်။ကျင်းနေတာတခုကကျွန်မဘက်ကပြောနိုင်တာကတော့အဲဒီပုံတွေကကျွန်မပုံတွေလုံးဝမဟုတ်ပါဘူး။ကျွန်မရဲ့ဂုဏ်သိက္ခာကိုထိခိုက်စေလို့ရည်ရွယ်ချက်ရှိရှိနဲ့လုပ်နေကြတာပြည်သက်ကြီးလည်းတရိပ်ထားပြီးယုံကြပါနော်လို့ရေးသားပြီးမျက်ကြည်တရားအောင်မြင်နေ Facebook စာမျက်နှာတခုကနေတင်ခဲ့တဲ့ဒီအကြောင်းအရာကိုလိုက်ပြုလုပ်သူအများအပြားနဲ့ပြန်လည်မျှဝေသူတွေ1000ကျော်တည်ရှိပြီးလူမှုကွန်ရက်ပေါ်မှာပြန်နှံ့ခဲ့တာပဲဖြစ်ပါတယ်။ဒီအကြောင်းအရာရဲ့အောက်မှာ Facebook သုံးဆွဲသူချို့ကတော့ဒီ page ဟာမျက်ကြည်တရားရဲ့ page အစစ်အမှန်မဟုတ်ဘူးဆိုပြီးဝေဖန်ရေးသားခဲ့ကြတာတွေကိုတွေ့ရသလိုတုံ့ကဲစိတ်ထဲမှာဘာမှမထားပါနဲ့သူတို့စိတ်တက်ရင်ကျိမှုအစဉ်တန်းပြနေတာပါဒီမှာအမှန်မှားဆိုတာတေချာတော့မသိပါဘူးအမှန်ပဲဖြစ်ဖြစ်အမှားပဲဖြစ်ဖြစ်အဲ့လိုတင်တဲ့သူကိုလည်းအားမပေးပါဘူးအမမက်ကြီးစိတ်လည်းမညစ်ပါနဲ့နော်ယုံလည်းမယုံအမမက်ကြီးဘက်မှာအမြင်ရှိနေပါတယ်အကောင့်မှာတော့မဖြစ်ရှင်းပဲ page တက်ဖွင့်ပြီးဖြစ်ရှင်းနေဆိုတော့ကလေးကွက်တွေ page like လိုချင်တဲ့အကွက်တွေမျက်ကြည်တရားတင်တာမဖြစ်နိုင်ပါဘူးသူရှင်းချင်သူ့ရဲ့အကောင့်စစ်ကနေရှင်းပြပါလိမ့်မယ်ဂျားတွေက page like လိုချင်လို့လုံနေမှန်းသိသားတယ် page like တက်ပြီးနှိမ့်ချင်းပြီးရောင်းစားတော့မယ်ဆိုပြီးFacebook သုံးဆွဲသူတွေကဒီအကြောင်းအရာရဲ့အောက်မှာမှတ်ချက်တွေအမျိုးမျိုးရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်နောက်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကျိုင်းတုံတောင်ကြီးလမ်းမှာဖြစ်ပွားခဲ့တဲ့မြေပြိုမှုဗီဒီယိုဖိုင်အကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုဖိုင်လေးတပ်ပုံတွေကိုရဲမြင့်အောင်မြင်တဲ့ Facebook သုံးဆွဲသူတို့ကနေမူရင်းတင်တဲ့သူကို credit ပေးပြီးတင်ခဲ့တဲ့အတွက်ဒီဗီဒီယိုဖိုင်ကိုဝင်ရောက်ကြည့်ရှုသူ2000ကျော်နဲ့ပြန်လည်မျှဝေသူတွေ6000ကျော်တည်ရှိပြီးဒီအကြောင်းအရာကလူမှုကွန်ရက်ပေါ်မှာပြန်နှံ့ခဲ့တာပဲဖြစ်ပါတယ်။ရှမ်းပြည်မြေကပွားဆောင်ဆောင်လေးအနေနဲ့များတယ်အဲ့ဒီနာကတဲတောင်နေများတယ်ကြောက်စလစ်တောင်ကရုံးနေလို့မဟုတ်ဘူးဟုတ်သားပဲညကအဲ့ဒီလမ်းကြောင်းကိုစကားဆက်မိလို့ပြောမိသေးတယ်ကားလမ်းလေးကတစည်းစာပဲရှိတယ်ရှောင်းမောင်းဖို့အရန်ခတ်တယ်ဆိုပြီးပြောနေကြသေးတာဆိုပြီး Facebook သုံးဆွဲသူတွေကသူတို့သိတဲ့အကြောင်းအရာတွေကိုအဲ့ဒီအကြောင်းအရာရဲ့အောက်မှာမှတ်ချက်တွေရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်ဒီနေ့အတွက် Facebook ခင်ခဏကတော့ဒီလောက်ပါပဲ 7Minute TV ရေးသမျှအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ရှင်